ပြားလေးဟာကမ်းခြေမှာအေးစစ်စစ်အနားယူရင်းနေပူစာလုပ်ခြင်းခဲ့တာပါဒါပေမဲ့မမျှော်လင့်ပဲဒေါ်နယ်ဘဲရဲ့ချွေးဆက်တွေကြားထဲမှာနစ်မုန်းလူနီးပါးဖြစ်ခဲ့ရပါတယ်ပြားလေးကဒေါ်နယ်စီသွားပြီးပြဿနာရှာတဲ့အခါဒေါ်နယ်ကတောင်းပန်မှုညှင်းဆန်တဲ့အပြင်ပြားလေးကိုထွေးခွန်တစ်ခုလည်းရောက်သွားအောင်ပုတ်ထုတ်လိုက်ပါသေးတယ်အဲ့ဒီနောက်တနာစရာပြားလေးကိုတောင်းရရင်းနဲ့သူ့ရဲ့ပြားတုတ်တံကိုတုံပြီးပလင်းဖုံးကိုအသာလေးကလောခွက်လိုက်ပါတယ်ပြားလေးကအန်ရကင်းအောင်ဖယ်နေဖို့ကြိုးစားပေမဲ့ဒေါ်နယ်ရဲ့ကမ်းခြေသုံးတပတ်ကြီးကသူ့ပေါ်တက်တက်ကြီးကြလာပြန်ပါတယ်ပြားလေးခါများရုန်းကန်ပြီးအပြင်ထွက်လာတော့လေချက်ချင်းပဲအနှင်းခံလိုက်ရပါတော့တယ်နောက်ဆုံးမှာတော့ပြားလေးလည်းတီးခံနိုင်စွမ်းကုန်ဆုံးသွားပါပြီသူကသူ့တုတ်တံနဲ့ဒေါ်နယ်ကိုချိန်ရွယ်ပြီးဒေါ်နယ်တောက်နေတဲ့အေးပိုက်ကိုတစ်ချက်တည်းနဲ့ပောက်ခွက်သွားအောင်ထိုးဆွလိုက်ပါတယ်ပြားလေးကဒေါ်နယ်ကိုမလုပ်ဖို့တတိပေးခဲ့ပေမဲ့ဒေါ်နယ်ကတော့သူ့ကိုပလင်းထဲမှာပိတ်လောက်ထားခဲ့ပြီးသမုတ်တရားလေးပြပြပပဆင်းသွားခဲ့ပါတယ်မကြခင်မှာပဲပြားလေးဟာပလင်းထဲကဆိုတာရည်တွေမှာအမြုပ်တွေပြည့်နေတာကိုတတိထားမိသွားပြီးအေးကိုရှိသမျှအချိန်နဲ့အားရပါရမှွေနှောက်ပစ်လိုက်ပါတယ်နောက်တစ်စက္ကန့်မှတော့လီဖီအားကြောင့်ပလင်းအပုံပွင့်ထွက်သွားပြီးပြားလေးလည်းအပြင်ကိုလွတ်ထွက်လာပါတယ်ပြားလေးကကလဲစားချေဖို့ဒေါ်နယ်နောက်ကိုချက်ချင်းလိုက်လံရှာဖွေပေမဲ့ဒေါ်နယ်ကတုတ်ပြန်မှုတအားမြန်လုံးတာကြောင့်ပြားလေးဟာကြောက်ဆောင်တစ်ခုနဲ့ခေါင်းနဲ့တက်တက်ကြီးစောင့်မိသွားပါတယ်ဒါပေမဲ့လည်းသူ့အရှုံးမပေးပါဘူးသူကဒေါ်နယ်စီးနေတဲ့လေထိုးရောပါပေါင်းကိုပတ်ပြန်ရင်းအကြံစစ်တစ်ခုရသွားပါတယ်အဲ့ဒါကတော့လေတွေကိုအပြင်ထွက်အောင်လုပ်ဖို့ပါပဲလေဖောင်တွေကလေတွေချက်ချင်းယောနေသွားပြီးဒေါ်နယ်ဟာလေထဲကိုလွတ်ထွက်သွားကငါးမအုပ်ကြီးရဲ့အလဲတက်တက်စီပြုတ်ကျသွားပါတော့တယ်ဒေါ်နယ်လည်းကြောက်လန့်တကြားနဲ့လေဖောင်ကိုအသေးတန်ပြန်လေထိုးရပါတယ်ဒီခါပြားလေးကနောက်ထပ်အစီအစဉ်တစ်ခုထပ်ထွင်ပါတယ်သူကလေဖောင်ကိုအပေါက်တွေတစ်ပေါက်ပြီးတစ်ပေါက်လိုက်ထိုးပါတော့တယ်ဒေါ်နယ်ဟာအပေါက်တွေကိုသူ့လက်တွေနဲ့လိုက်ပိတ်နေရပါတယ်ပြားလေးကနောက်တစ်ချိန်ပြန်လာပြီးအပေါက်တွေအများကြီးထပ်လုပ်လိုက်ပြန်တာကြောင့်ဒေါ်နယ်ခါများဖောင်ကြီးပြုတ်ကျသွားအောင်သူ့ခြေထောက်တစ်ခါနဲ့ပါလိုက်ပြီးထားရပါတော့တယ်အခုဆိုသူဘယ်မှမလုပ်ချနိုင်တော့ပါဘူးအဲ့ဒီနောက်ပြားလေးကရေအောက်ထဲကိုမုတ်ချိုးသွားပြီးလေဖောင်ရဲ့ထိုင်ကုန်မွေးရကိုဓာတ်နဲ့မွန်းတယ်လို့ထိဖြက်ကဒေါ်နယ်ရဲ့အမွေးတောင်တစ်ချောင်းကိုဆွဲနှုတ်လိုက်ပါတယ်ပြီးတော့အဲ့ဒီအမွေးကိုငါးမန်းတွေရဲ့ရှေ့မှာရမ်းပြလိုက်ပါတယ်ငါးမန်းတွေလည်းချက်ချင်းစိတ်လှုပ်ရှားသွားပြီးအထက်ကတစ်ကောင်ကပါဆက်ကြီးထဲကရှေ့ကိုအချိန်ချင်းချင်းနဲ့ခေါ်ပါတော့တယ်ကံကောင်းစွာနဲ့ပဲဒေါ်နယ်ကအချိန်မီတိလိုက်လို့ရုံးကန်ရှောင်တိတ်နိုင်ခဲ့ပါတယ်အဲ့ဒီငါးမန်းကဒေါ်နယ်ဝှထားတဲ့လေဖောင်ကိုကိုက်မိသွားပြီးတစ်စားတိုင်တစ်ခုမှတွားညံ့နေပါတော့တယ်ဒေါ်နယ်ကမတော်တဆငါးမန်းရဲ့သွားတစ်ချောင်းကိုလမ်းဆွဲမိနေစင်မှာပဲပြားလေးကလေဖောင်ကိုတိတ်တဆိတ်ထပ်မံဖြစ်ပစ်လိုက်ပါတယ်တစ်စက္ကန့်အတွင်းမှာတင်ဒေါ်နယ်ဟာငါးမန်းရဲ့ပါဆက်ထဲကိုတက်တက်ကြီးရှော့ကျသွားပါတော့တယ်ကံကောင်းလို့ငါးမန်းကသူ့ကိုပြန်ထွေးထုတ်လိုက်ပြီးနဲ့ငါးမန်းအုပ်ကြီးကသူ့ကိုချက်ချင်းပြန်ဝိုင်းထားကြပြန်ပါတယ်ဒေါ်နယ်ကလွတ်မြောက်နိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့သူ့ရဲ့ထီးထဲကိုလေတွေအတင်းမုတ်သွင်းပါတော့တယ်သူလေမုတ်တာပြင်းလုံးလို့ထီးကြီးကျုပ်ပြတ်သွားခဲ့ရပါတယ်ဒေါ်နယ်တယောက်ငါးမန်းစာဖြစ်တော့မဲ့အခြေအနေစီရောက်ခါနီးမှာပဲတစီသွားတဲ့ထီးကလုတ်တရက်ပွင့်ထွက်သွားပြီးငါးမန်းရဲ့ပါဆက်ကြီးကိုခါစီမရအောင်ဓာတ်ကနေထောက်ခံပိတ်ဆို့လိုက်ပါတော့တယ်နောက်ဆုံးမှာတော့ဒေါ်နယ်ပဲကြီးဟာဘလိုနီးနဲ့လည်းမသိလေတဲ့ကိုပြန်တန်းသွားတဲ့ဘဲတကောင်ဖြစ်ပြောင်းလဲပြီးအနေရကနေလွတ်မြောက်သွားပါတော့တယ်